အလုံးမဲင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဥရောပလိပြိုင်ပွဲဒီအင်္ဂလန်ပရီးမီးယားလိနဲ့ဥရောပထိပ်တန်းအမှတ်ပေးပွဲစဉ်ဒီအားလုံးကတစ်ပြေးညီနဲ့အချိန်ကုန်ဆုံးရာသီကုန်ဆုံးဖို့နှီးကပ်လာဖြစ်ပါတယ်။ဆိုတော့ဥရောပလိပွဲစဉ်တွေဒီပတ်အတွင်းမှာတော့ ပွဲကြီးပွဲကောင်းတွေအများကြီးကြားခဲ့တဲ့အထူးပြင်းချန်ပီယံဆုကိုအဆုံးဖြတ်ပေးနိုင်တဲ့အသေးနီရဲ့ပွဲတွေအ திக ကံခဲ့တာပါပထမဆုံးအနေနဲ့လာလီဂါဘတ်ကိုကြီးကြီးဘာဆိုနာအတင်းကရေဆူစီဒတ်နဲ့ကန်ရပြီးတော့အက်ထလက်တီကိုမက်ဒရစ်ရဲ့ပွဲလည်းရှိတယ် ဆိုမနိညာကဆိုရင်ဆာဗီယာကဘတ်တွေဒီမက်ဒရစ်ဒီဘတ်တီနဲ့ဆာဗီဒါဘီပွဲမှာနောက်ကျဂိုးသမားရဲ့ဒီဘလူးမန်ဘိုနိုရဲ့ဂိုးနဲ့သူတို့ချေပါဂိုးရခဲ့သလိုတဖက်ကရမထွေလည်းနိုင်ခဲ့တယ်ဒီလိုမြိုင်ပတ်တွေကနိုင်ရဲ့အခြေမှာဘာစီလိုနာရောအက်ထလက်တီကိုမက်ဒရစ်ရော response လုပ်ရအောင်လဲဘာစီလိုနာကအိမ်ကွင်းမှာသူတို့ဒီဒီဆိုစီဒက်ရဲ့အဝေးကွင်းမှာသူတို့အနေနဲ့တွားကြံရတယ်သူတို့အနေနဲ့တကယ့်ကိုခက်ခဲကြံရတယ်ဒီအသိဟာဘာစီလိုနာကိုပြီးခဲ့တဲ့50နှစ်အတွင်းမှာ ကောင်းရှောက်ဒုက္ခပေးတယ်ဘာစီနားအတွက်အ धिक ပြိုင်ပွဲဟာဒီရီယယ်ဆိုစီဒက်လိုတောင်ပြောလို့ရတယ်ဒါသူတို့ကိုအဝေးကွင်းမှာရောအိမ်ကွင်းမှာရောခဏခဏဒုက္ခပေးတယ်သူဖြစ်ဖြစ်ဆိုစီဒက်ကွင်းမှာဘာစီနားအနေနဲ့နိုင်ပွဲရဖို့တော်တော်ကိုခက်ခဲကြိုးစားခဲ့ရတယ်ဒါပေမဲ့ဒီနှစ်ပွဲမှာတော့ဘာစီနားအသင်းခြေစွမ်းပြခဲ့တယ်ကျွန်တော်တို့ကြည်ဘူးများထဲမှာရော်နီကူမန်ရဲ့ဘာစီနားဟာဒီနှစ်ပွဲမှာအကောင်းဆုံးနောက်တစ်ခုကဘာစီနားအနေနဲ့ကစားရအမတန်ကလေးခက်တယ်အဆင့်၅နေရာမှာရှိတယ် ဒီဆိုစီတက်လိုအသင်းမျိုးကိုအဝေးကွဲမှာ6-9သွင်းနိုင်နေတယ်။သူတို့တွေနဲ့ဒီလိုမျိုး6-9မသွင်းနိုင်တာကြာပြီလာလိကာမှာ2019ခုနှစ်နောက်ပိုင်းမှာ6-9မသွင်းနိုင်တဲ့ကြာပြီ။ဘာစီလိုနာနဲ့ဒါရိုနီဂူမန်ကတဖြည်းဖြည်းနဲ့အသင်းကအံဝင်လေးပြီးတိုက်စစ်ပိုင်းကနေကစားမယ့်အားလုံဟာနားလည်မှုအပြည့်ရှိတဲ့ ကာဇက်ကရောနောက်နီးပြဘရွန်နီကုမိုင်းရဲ့သူ့ရဲ့နီးပြူဟာဟအံဝင်နေပြီးတော့လက်ရှိဘာစီလိုနာမှာတိုက်စစ်မှုတွေမပါဘဲနဲ့လေသူ့ရဲ့ကစားကွက်ဟာအကောင်းဆုံးပုံစံနဲ့တိုက်စစ်မှုတွေကစားမှပြီးအားလုံးရှိကနေအတွင်းကူတွေရအောင်ဆွမ်းဆောင်ပေးထားတယ်ဒီလိုဘက်မှာဘာစီလိုနာအတွက်ခြေစွမ်းပြကြည့်သူကလီယိုမက်ဆီပါတကူတိုင်းနှစ်ကူတွင်းပြီးတော့တကူဖြန်တီးတယ်တကယ်ဆိုရင်နှစ်ကူဖြန်တီးပြီးတာဥစ်မာနီဒမ်ဘယ်လီလုံးလူကျုံသွားခဲ့လို့ဒါတကူပဲရခဲ့ပေမဲ့တကူဖြန်တီးနှစ်ကူတွင်းနိုင်ခဲ့တယ်ဒါသူ့အနေနဲ့ဒီအာဗီအတွင်းမှာလာလီဂါ ဘာ top ghost ကအခမ်းထပ်ရဖို့ရှိသလိုတစ်ဖက်မှာလည်းသူ့ရကြမှာဘွားမှာဘာစီလိုနာကလပ်အသင်းအတွက်ဆန်ဂျင်တီပွဲကစားနိုင်ခဲ့ပါတယ်ဒါဒါကတော့ဘာစီလိုနာအသင်းကနမီဂျိုဂန်ဝင်ကစားမှဂျာဗီဟနန်တက်ရဲ့ဆန်ဂျီဖြစ်တဲ့960နည်းခုနပွဲကိုတူညီပြီးတော့มาမက်ဆီကဒီမှာ968ပွဲနည်းပွဲအများဆုံးလိပြန်ပွဲကစားသူဖြစ်မှတ်တမ်းဝင်ခဲ့တာပါ မက်ဆီနဲ့တော့ဘာစီနားအသင်းတွဲ968ပွန်းပါဒါ twin twin ကိုပေါင်း663ဂိုးဘာစီနားတို့တော့ twin နေဒါဖြန်တိမှုက191ကြိမ်ရှိခဲ့ပြီးတော့ဒါဒီသူ့ရဲ့ကစားမဘဘဝမှာ939ပွန်းမြောက်လာလီဂါ9ပွန်းရခဲ့တာပါဘာစီနားအသင်းအနေနဲ့ဒီနေ့ပထမပိုင်းမှာခက်ခဲစွာကစားခဲ့ရပါမယ်သူဖြစ်ဒီနေ့ပွဲမှာမက်ဆီဂျော်ဒီအဘာရဲ့ combination ကိုခဏခဏတွေ့ခဲ့ရတယ်လို့ဂျော်ဒီအဘာရဲ့ဘယ်နောက်ခံလူအတွဲကဘယ်နောက်တန်းကြီး တိုက်စီကအရှမ်းကိုទីလာတယ်ဒီ32မိနစ်ရှိပြီမဲ့သူရဲ့ face ကလုံးဝမကျဘူးလို့ဘာစီလိုနာရဲ့အကြီးအကဲအတွင်းကို၄ကိုသူရှိကပါဝင်ပတ်သက်ကြတာပါအထူးပြင်းဘာစီလိုနာရဲ့အဖွင့်ဂိုးကိုအန်ထရွန်ဂရစ်စမန်ပိတ်သွင်းတဲ့လုံးမှာဥစမာနီဒမ်ဘီလီကိုပေးတဲ့ဘောကဂျိုဒီဘာရဲ့လှပတဲ့ cross ကညီရခဲ့တာပြပြီးတော့ဂိုးသမားဆီလာကပြန်ထွက်လာတာဂိုးဂရစ်စမန်ပိတ်သွင်းကြတာပါအဲ့ဒီနောက်ပိုင်းမှာဘာစီလိုနာအနေနဲ့ မက်စီလွတ်ထွက်သွားပြီးတော့မာဆာဂျီနိုဒက်စ်ကသူ့ရဲ့လာလီဂါပထမဆုံးဂိုးသွင်းနိုင်ခဲ့သလိုဒုတိယပိုင်းမှာလည်းဆာဂျီနိုဒက်စ်ကပဲထပ်ပြီးနောက်တကူထပ်သွင်းလို့ဒါအမေရိကနောက်ခံလူရင်းနဲ့နှစ်ဂိုးရခဲ့တယ်။ဘာစီလိုနာအတွက်တော့ဒါဒမ်ဘီလီကတကူထပ်သွင်းပြီးတော့ပွဲပြီးခန်နေမှာဒီဘယ်လိုပြောမလဲလီယိုမက်စီလည်းတကူထပ်သွင်းတယ်။ဒါကြောင့်ဒါဘာစီလိုနာအသင်းကအဝေးကမှာ6ဂိုး9ဂိုးနဲ့နိုင်တယ်။ဒီနိုင်ပွဲကအဓိကပြိုင်ပတ်အက်ထလက်ကိုမက်ဒရစ်ယူရော Real Madrid ကို3ပြေးလိုက်တယ်။အဓိကက Barcelona အသင်းဟာဒီနှစ်ရာသီမှာဟုတ်တယ်ရာသီစာပိုင်းကစိုးဝါးတဲ့ရလဒ်တွေရှိပေမဲ့လက်ရှိမှာတော့ Barcelona အသင်းက La Liga မှာအကောင်းဆုံးနဲ့ခြေမှန်ဆုံးအသင်းပါ။အဝေးကွင်းမှာနောက်ဆုံးဝေးကွင်း၉ပွဲဇတိုက် La Liga မှာ9ပွဲရထားတယ်။အဝေးကွင်း၉ပွဲဆက်နိုင်ဖို့ဆိုတာခက်ခဲတဲ့အခြေအနေ La Liga အဝေးကွင်း၉ပွဲဆက်နိုင်နေတယ်။ chief one လေးတော်တော်လေးတည်ကျင်းနေအထူးဖြစ်တာကရိုနယ်ကူမတ်ရဲ့နီးဘီယူဟာဖြစ်တဲ့ခံစစ်၃ယောက်ပြောင်းတဲ့ပုံစံပါဘာစီလိုနာအတွက်တော်တော်လေးကောင်းလာခဲ့တယ်လို့ဆာဂျီဘူစကတ်အတွက်လေးဒါပို့ပြီးတော့ပရိုတက်ဖြစ်လာတဲ့တစ်ဖက်မှာတိုက်စစ်မှု၂ယောက်ထားကြတဲ့အတွက်ကြောင့်ဒမ်ဘီလီရဲ့페이스နဲ့မက်ဆီရဲ့တွဲလုံးကနေဘာစီလိုနာကဒေါင်းရှော့ဂိုးရနေတယ်ဒါနဲ့ပဲဘာစီလိုနာသေးတော်ဒါဒီနေပွဲနိုင်ပွဲဟာဒီတကယ့်ကိုအေးပါလို့တစ်ဖက်ကဒီ ဒီရီယမက်ထရစ်နဲ့အက်ထလက်တီကိုမက်ထရစ်ရဲ့ပရက်ရှာပေးခြင်းကိုသူတို့ဘက်ကထပ်ပြီးတော့အကောင်းဆုံးတုံ့ပြန်နေတာပါအက်ထလက်တီကိုမက်ထရစ်ကတော့ဒါအိမ်ကွဲမှာအလာဗက်စ်အသင်းကိုအကြိတ်နယ်ခစားခဲ့ရတယ်အလာဗက်စ်က ပီနီချီစေဂျိုမာရတဲ့ပနီဒီကိုအတုံးမချနေတာလေဒီရီမက်ထရီရောပါဆိုနာအတွက်တခေကိုကန့်ဆို့နေတဲ့ဒါအက်ထလက်တီကိုမက်ထရစ်ကပထမပိုင်းမှာဒီပထမပိုင်းဒီအပီဒုတိယပိုင်း54မိနစ်မှာလူဝီဆွာရက်စ်ကတကူးသွင်းနေထရီပီယာကီရင်ထရီပီယာပေးတာကနေဆွာရက်စ်အတွင်းနေဆွာရက်စ်တို့အဲ့ဂိုးကလာလီဂါမှာစကူးဂိုးပြီးခဲ့တဲ့ယာတီပါဆိုနာအသင်းဘက်ကသူရှိစဉ်ကဆွမ်းဆောင်ခဲ့တဲ့ twin goal ထပ်ပူများတော့ဒီယာတီမှာဘာဆူနာธรรมက ဒါအက်ထလက်တီကိုမက်ဒရစ်ကပါအကောင်းဆုံ ग ग းကစားမပြေဆွာရစ်ကခြေစွမ်းပြနေတာပါ။ဒါ50 minute မှာရှိတဲ့တလုံးတဲသောဂိုးနဲ့ဘာစီလိုနာကိုဒီဘာစီလိုနာရောရီးမက်ဒရစ်ကိုအမှတ်ဖြတ်ထားတဲ့အချိန်အက်ထလက်တီကိုမက်ဒရစ်တို့ဒီမက်ဒရစ်က86 minute မှာပန်တီပေးရတယ်။အဲ့လုံးကိုဒါညီလုံကနျူကာစေကစားမဟောစလူကကံသွင်းခဲ့ပေမဲ့ ကူမယာဂဲလိုတီကိုကန်ကောင်းသွားတယ်အဲ့ဘွဲကြောင့်ပဲဒီကူကတလုံးတည်းတော့ဂိုးနဲ့ပဲအင်္ဂွေမှာနိုင်ပွဲရပြီးတော့လာလီဂါမှာ၄မှတ်ဖြထားစင်ဖြစ်တယ်ဆိုတော့ဒါလာလီဂါပွဲစဉ်ကအခုလက်ရှိမှာပွဲစဉ်28အပီမှာလက်ကျန်10ပွဲပဲကျန်သေးတယ်ဒီအက်ထလက်တီကိုမက်ထရစ်က69မှဒီ66မှဘာစီနားက60မှရမက်ထရစ်ကရမှတ်60ရပြီးတော့ဆာဗီယာက55မှရနေပါတယ်တခါလာလီဂါပတ်မှာဒီလိုအကျိတ်နဲ့ရှိနေတဲ့အကျိတ်အီတလီစီးရီးမှာတော့ ခရစ်စတီယာနိုရန်ဒိုနဲ့ဂျူဗန်တက်စ်ကတော့၁၀နှစ်ဆက်မပြတ်ချန်ပီယံဆုကိုကာကွယ်နိုင်ဖို့တော်တော်လေးကိုခက်သွားခဲ့တယ်။သူသဖြင့်ဒါဒီဂျူဗန်တက်စ်အနေနဲ့တော့ရှော့စတရဂ်ဖြစ်နေကဒါဆိုသူတို့အနေနဲ့ဒီနေ့ပွန်းမှာမထင်မှတ်ပဲတန်းစီဆောင်က အနာဗန်တူအသင်းကိုရှုံးသွားတယ်ခရစ္စတီယာနိုရော်နယ်ဒိုအပါအဝင်အဓိကကစားသမားတွေလူ송ခဲ့တယ်ဂျူဗန်တက်စ်ကဒီဒီပွဲမှာလွလကူနဲ့ပဲဂိုးပြတ်နိုင်မယ်လို့တွတ်ထားပေမယ့်မိုရီတာရော်နယ်ဒိုရဲ့တိုက်စစ်ကအေအက်အသင်းကိုကောင်းကောင်းမထိနိုင်ခဲ့သလိုအဲ့ဒီအသင်းကတလုံးတည်းသောဂိုးကိုအင်ဇာဂီအသင်းတို့ရယူပေးခဲ့သူကတော့ဒါဘယ်လိုပြောမလဲလက်ရှိနေထာရမိနစ်80ကျော်မှသွင်းခဲ့တာပါဒါဂလက်ရှ်ဆိုတဲ့ကစားသမားကဒါ80ပုံပြောင်းစီ69မိနစ်လောက်တည်း classu diagram က66မိနစ်မှာအဲ့တလုံးနဲ့တွင်တာအဲ့တကူကလည်းဘာစဒီ Juventus ကိုတောက်လျှောက် pressure ဖြစ်နေ Juventus ကဂိုးရဖို့အချိန်ချင်းကြိုးပမ်းပေမဲ့သူတို့ရဲ့ခံစစ်ကိုလည်းမကျော်နိုင်ခဲ့တာလေ။ဒါ Juventus ကဆိုးသွားတယ်။ဒီကြားထဲမှာပဲ Juventus ကလက်ရှိမှာအချင်းချင်းတော်တော်ဆိုးပြီးတော့ဒါအမဘီစီရမှလည်းတော်တော်လေးအချင်းချင်းဆိုးသွားတယ်။ဒါ Roma နဲ့ Napoli ပွဲမှာတော့ Napoli ကနှစ်ဂိုးပြတ်နိုင်တယ်နိုင်တယ်။ Napoli ကဒီ Gattuso နေ pressure တွေညှာပြီးတော့သူ့ကိုထောက်မပေးပါမဲ့သတိထွက်တဲ့အခြေဒါ Napoli အသင်းအတွက်အရေးပါတဲ့အတွင်းဂိုးနှစ်ဂိုးလုံးကိုတိုက်စစ်မှု Dries Martin တယောက်ထဲက twin နေတာပါ။ Roma ကိုနိုင်တဲ့အချိန် AC Milan ဖီရိုဒီနာကို3-2နဲ့နိုင်နေဒီဘောမလေးဝိုင်းရင်တိုက်စင်မူကြီးဇလာတန်ဣဘရာဟီမူဘေး2-1နဲ့ဂိုးရခဲ့တယ်လို့ဒါဒီလိုပဲဖီရိုဒီနာအတွက်မှာဒီ AC Milan နေနဲ့ခက်ခက်ခဲခဲကန်ခဲ့ရတာပါနောက်ဆုံးပွဲကတော့ဒါဒီလိုပဲ Lazio အသင်းလဲဒီနေ့ဘောမမှာနိုင်ခဲ့တယ်လို့နောက် Udinese နဲ့မှာနိုင်ခဲ့ပြီးတော့ဒီလိုပဲ9ပွဲရလာပြီးတော့ Atalanta အသင်းလဲဟဲ Virona အသင်းမှာနိုင်လို့ဒါ Serie A မှာအသင်းကြီးတွေအလုံးရလက်ကောင်းနေတယ် ချမ်ပီယံဂျူဗန်တက်စ်ကတော့အင်္ဂွေမှာရှုံးသွားတယ်အန်ဒရီပီယာလိုအနေနဲ့လက်ရှိမှာသူတို့အသင်းဟာတိုးတိုးကိုရုံးကန်နေရတယ်ချမ်ပီယံလိမှာလည်းထွက်ထားတယ်သူတို့အတွက်ကဒီယာဒီမှာဆူဖလာမျိုးရင်းပူကကိုပါ ဒီအီတလီယာဖလာဘိုလူဘွဲတပွဲပဲရှိတော့တယ်။ဒါကြောင့်လဲဆိုတော့လက်ရှိနေထားရာဒီအမှတ်ပေးစရာမှာဘလောက်မှမမြင်တော့တဲ့ပွဲစဉ်တွေမှာအင်တာမီလန်က29ပွဲမှာ65မှရတဲ့ချိန်ဂျူဗန်ဒက်စ်က29ပွဲမှာ65မှဆယ်မှတ်ကွာသွားတဲ့အခြေအေစီမီလန်ကတော့9ပွဲကြောင့်အနာဂိုပရက်ရှာပေးနေပြီးမြေလက်ရှိမှာသူတို့နှစ်သိန်းကြမှာ6မှကွာထားသေးတယ်။ဆိုတော့အန်တိုနီယိုကွန်တီအတွက် Juventus နဲ့အမှတ်ပေးချాంပီယံ၃ချိန်ရယူခဲ့ပြီးတော့သူ့အနေနဲ့နီးပြရာတို့ကနှုတ်ထွက်ပြီးဒီအီတလီလိဂ်စဉ်ကိုတွားခဲ့တဲ့အချိန်အခုကဆက်ပြီးတော့ Inter Milan မှာဒကြောပြန်စီးဒီချాంပီယံဆုဖလားကိုရဖို့နီးစက်နေရပါလက်ရှိနေထားရာ Milan 9နဲ့ Lazio 9နဲ့လူဒီတစ်ဖက်က Atalanta နိုင်ပြီးတော့ဒါအသိကြီးဒီအားလုံးနိုင်ပွဲရနေတဲ့အချိန်မှာ Juventus ရှုံးပွဲကအရန်ကိုခက်ခဲသွားလို့သူ့ရဲ့အဆင့်လေးနေရာအတွက်ကို Atalanta ਨੇ ရမှတ်တူအောက်က ဒီနာပိုလီတို့ကလည်းပရက်ရှာပေးနေလို့ဒါဂျူဗန်တက်စပါဒီညဒီမှာချန်ပီယံလိဝင်ဝင်အတွက်ပရက်ရှာပေးချင်းခံရရပါတယ်ဒါလက်ရှိနေထိုင်ရဒါဒီပြင်သစ်ဘက်မှာတော့လီယွန်အသင်းကိုဒါပဲရစ်စန်ဂျာမင်းအသင်းကအဝေးကွင်းကနေဂိုးပြတ်နိုင်လို့ဒါ PSG လည်း ဒီဘလိုဘလိုမြင်ဒီလက်ရှိခြေနေပြန်ကောင်းလာတယ် PSG ကလက်ရှိမှာတောက်လျှောက်မူရစီယိုပူချီတီလိုအတင်းကတောက်လျှောက်စတရိုက်ဖြစ်နေင်္ဂဒီနေ့နိုင်ပွဲကြောင့်ပဲ PSG အနေနဲ့အမှတ်ပေးဇယားရဲ့ထိပ်ကိုပြန်တက်လာတယ်ဒါပူရီချီတီလိုတွက်လဲတာထိပ်ဆုံးကိုပြန်တက်လာဝင်ပထမဆုံးရောက်ရတာပါဆိုတော့ပိတ်သက်ဒီနေဥရောပပွဲစဉ်လေးရဲ့အခြေအနေပေါ်ဘလိုမြင်လဲဘာစီလိုနာကမက်ဆီက23ဂိုးသွင်းလာတဲ့အချိန် ခရစ်ယာန်လုံးလုကာလေ23ကိုဒွင်းလို့စူပါစတာနှစ်ယောက်ကတော့အခုချိန်ကြီးအကောင်းဆုံးအတွင်းကိုတွေကို twin ယူထားနိုင်စင်ဖြစ်ပါတယ်ပြည်တတ်တွေကယောကုရဲ့အမေလေးတွေကိုကွန်မမဝန်ရောက်မှတ်ချက်ပြေးကြပါအလုံးကိုခြေကြီးတမဗျာ